ကလေးစားပါဒီကနေ့ဩဂတ်လ9ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြောက်တော်မျိုးနဲ့ကလဒန်မြေကန်တလျှောက်ရဲ့မြေကန်ဘေးကရွာအတော်များများဟာရင်းနှီးမြှုပ်နေတဲ့ဆိုတဲ့သတင်းစစ်တွေမျိုးကနေမြောက်ဦးနဲ့မြေမြမျိုးတွေစီကိုသွားတဲ့ကားလမ်းတချို့နေရာတွေမှာရေကြီးရေကျော်နေလို့ခီးသည့်တင်ကားတွေယာယီရက်ဆိုင်ထားရတဲ့ဆိုတဲ့သတင်းစစ်တွေမျိုးလေကောင်ယူပါမြောက်ရက်ကွက်မှာအသက်ခံထားရတဲ့လူငယ်အမျိုးသားအလောင်းတလောင်းကိုတွေ့ရှိခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ၁ရက်နေ့ကလေးကလက်ရှိအချိန်အထိမိုးရေအဆက်မပြတ်ရွာသွန်းနေတဲ့အတွက်ကြောင့်ကြောက်တော်မျိုးနဲ့ကလဒန်မြေကန်တလျှောက်မြေကန်ဘေးကရွာအတော်များများဟာရင်းနှီးမြှုပ်နေတယ်လို့သိရပါတယ်။ကလဒန်မြေလက်တက်ဖြစ်တဲ့ရိုးချောင်းအထက်ကရေတွေတိုးလာလို့ဝါးရောင်ပပီချောင်းကန်ဆောက်ခမောင်းတော်မေးရပြင်ချောင်းတူစားတဲ့ရွာတွေမှာရင်းနှီးမြှုပ်နေတာဖြစ်ပါတယ်။ဒါအပြင်တရီရှောင်းရီတိုးလာနေတဲ့အတွက်ကြောင့်မဟာမုနိဖရာနာကတရက်တပင်ညောင်ရှောင်းကြောက်တလုံးစပားစိတ်စားတဲ့ရွာတွေမှာလည်းရေကြီးနေတာဖြစ်ပါတယ်။ရွာသားတွေဟာလည်းရေပေးလွတ်ရစီကိုရွှေ့ပြောင်းနေထိုင်နေကြရပြီး၊သာနဲ့ရိတ်ခါနဲ့အဝေးအထည်တွေ၊ကုညီကစီရေးတွေအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်။ကလဒန်မြေရေဟာနောက်ထပ်24နာရီအတွင်းစိုးရင်ရေအမှတ်ကိုရောက်ရှိနိုင်တယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဩဂတ်လ10ရက်နေ့မှာထုတ်ပြန်ထားပါရယ်စစ်တွေမျိုးကနေမြောက်ဦးနဲ့မင်းပြမျိုးတွေစီကိုသွားတဲ့ကားလမ်းမနေရာတချို့မှာရေကြီးရေကျော်နေတဲ့အတွက်ခရီးသည်တင်ကားတွေရဲ့အသွားအလာတွေကိုယာယီရက်ဆိုင်ထားရတယ်လို့သိရပါရယ်ကြောက်တော်မျိုးနေအခြေကကန်စောက်တောင်ကွမ်းအုံရှောင်းပြင်ရှောင်းတရက်တပင်ကြောက်တော်နဲ့မြောက်ဦးကြားကတိမ်ညိုစားတဲ့ရွာတွေရဲ့ကားလမ်းပေါ်မှာဩဂတ်လ10ရက်နေ့မနက်ပိုင်းကစပြီးရေတွေပြည့်စုံနေတာဖြစ်လို့အဲ့ဒီနေ့ကနေခရီးသည်တင်ကားတချို့စတင်ရက်ဆိုင်ခဲ့ရတာဖြစ်ပါတယ်။လက်ရှိမှာမြောက်ဦးမင်းပြနဲ့ကြောက်တော်မျိုးနေတွေကရေရီတွေဆက်လက်မြင့်တက်နေစေဖြစ်ပြီးလေဝင်းတွေကနေကားလမ်းပေါ်ကိုရေတွေပြည့်စုံနေတာဖြစ်တယ်လို့ကားသမားတွေကပြောပါတယ်။မိုးတွေဆက်လက်ရွာသွန်းနေတဲ့အတွက်ကြောင့်နောက်နေ့တွေမှာလည်းခရီးသည်တင်ကားတွေထွက်နိုင်အောင်မှာမဟုတ်ဘူးလို့ပြောဆိုကြပါတယ်။စစ်တွေမျိုးလေကောင်ယူပါမြောက်ရက်ကွက်ထဲကရှောင်းထဲမှာအသက်ခံထားရတဲ့အမည်မသိအမျိုးသားလူငယ်တယောက်ရဲ့အလောင်းကိုတွေ့ရှိခဲ့လို့စစ်တွေဆေးရုံကိုပို့ဆောင်ခဲ့ရတယ်လို့မြစ်တာရောင်ချေဖောင်ဒေးရှင်းကတာဝန်ရှိသူတယောက်ကပြောပါရယ်အသက်20အရွယ်ရှိတဲ့အဲ့ဒီအလောင်းကိုပီနန်အိတ်ထဲမှာထည့်ပြီးစွန့်ပစ်ထားတာကိုဩဂတ်လ10ရက်နေ့ညနေမှာဒေသခံတွေကတွေ့ရှိခဲ့တာပါလွန်ခဲ့တဲ့2ရက်3ရက်လောက်ကစွန့်ပစ်ခံထားရတာဖြစ်မယ်လို့လည်းအလောင်းကိုပို့ဆောင်ပေးခဲ့သူတွေကခံမှန်းပြောဆိုကြပါရယ်စစ်တွေစေးယုံကြီးရဲ့ရင်ခွေးယုံစစ်စစ်ရှိအရာအလောင်းဟာမျက်နှာတစ်ခုလုံးပုတ်ပွားပျက်စီးနေတာကြောင့်ဘသူဘဝဆိုတာကိုတောင်မမှတ်မိနိုင်တော့တဲ့အထိဖြစ်နေပြီးနောက်ထပ်ပြင်ပတရားတစုံတရာတော့မတွေ့ရဘူးလို့ဆိုပါရယ်ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကလည်းစစ်တွေမျိုးလေကောင်ရှောင်းတစ်ခုမှာအလောင်းတလောက်ကိုတွေ့ရှိခဲ့ရတာမို့အခုလိုဖြစ်စဉ်တွေမကြာခဏဖြစ်နေတဲ့အတွက်မျိုးကန်တွေစိုးရိမ်နေကြတယ်လို့လည်းပြောဆိုကြပါရယ်ရှင်ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဩဂတ်လ10ရက်နေ့မနေ့ကကြာရောက်ခဲ့တဲ့ရှစ်လေးလုံးအရေးတော်ပုံ35နှစ်ပြည့်အထိမ်းအမှတ်အဖြစ်ရန်ကုန်မန္တလေးနဲ့မြို့ကြီးတချို့မှာစစ်ကောင်စီရဲ့လုံခြုံရေးတွေအထက်ထက်ရှာထားတဲ့ကြားကနေတပိတ်မောက်လှုပ်ရှားခဲ့ကြတယ်လို့သိရပါတယ်။ရန်ကုန်မြို့လူစီကားတဲ့နေရာအနှံ့အပြားတွေမှာရန်ကုန်လူထုတပိတ်ရန်ကုန် People's Street ကရှေကနန်နဲ့တော်လန်မီတောက်တွေလောင်ကျွန်းနေတော့မဲ့ဆိုတဲ့စာတမ်းပါတဲ့ထွေးတွေကိုဆောင်းကစေအနာရှင်စံကျင်ရေးစံတပြလှုပ်ရှားခဲ့ကြပါရယ်အလားတူပဲမန္တလေးမြို့မှာမန္တလေးတပိတ်အင်အားစုတို့က35နှစ်မြောက်ရှစ်လေးလုံးအရေးတော်ပုံအထိမ်းအမှတ်အဖြစ်စေအနာရှင်စံကျင်ရေးလှုပ်ရှားမှုအနေနဲ့မိုးပြံပူပေါင်းတွေလွှတ်တင်ခဲ့ကြရတယ်လို့လည်းသိရပါရယ်တောင်တရုတ်ပင်လယ်ပြင်ထဲမှာအငင်းပွားနေတဲ့သေးတောင်ခုံအနီးကြောက်ချရန်နာထားတဲ့ဖိလစ်ပိုင်စစ်သည်မောဟောင်းကိုဖိရှားပေးဖို့တရုတ်နိုင်ငံသားရေးဝန်ကြီးကဩဂတ်လ10ရက်နေ့မှာတောင်းဆိုလိုက်ပါရယ်ဖိလစ်ပိုင်ရေတပ်ရဲ့ရှေ့တန်းစခန်းအဖြစ်အသုံးပြုနေတဲ့အဲဒီစစ်သင်္ဘောဟောင်းကိုရွှေမပေးနိုင်ဘူးလို့ဖိလစ်ပိုင်ဘက်ကညင်းဆိုထားပြီးတရုတ်နဲ့ဖိလစ်ပိုင်ကြားတင်မာမုန်တွေဖြစ်ပေါ်နေပါတယ်။တောင်တရုတ်ပင်လေဒုတိယတောမတ်တောင်ခုံမှာရှိတဲ့ဖိလစ်ပိုင်ရေတပ်ရှေ့တန်းစခန်းစီကိုတွားရောက်ခဲ့တဲ့ဖိလစ်ပိုင်သင်္ဘောတွေကိုတရုတ်သင်္ဘောတွေကလိုက်လံနှောက်ယှက်တာတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်တရုတ်နဲ့ဖိလစ်ပိုင်အကြားမှာအငင်းပွားမှုတွေဖြစ်ပေါ်နေတာပါ။ပြီးခဲ့တဲ့တလင်းလာနေ့ကဖိလစ်ပိုင်ရေတပ်ရှေ့တန်းစခန်းကိုတွားရောက်ခဲ့တဲ့ဖိလစ်ပိုင်သင်္ဘောတစ်စီးကိုတရုတ်ရေတဲ့သင်္ဘောတစ်စီးကမိသက်ရေပိုင်နဲ့ထိုးကနှောက်ယှက်ခဲ့တယ်လို့သိရပါတယ်။တောင်တရုတ်ပင်လေအရေးနဲ့ပတ်သက်လို့ဖိလစ်ပိုင်သမ္မတဂျူနီယာမာကော့စ်ကိုအမေရိကန်ကထောက်ခံအားပေးခဲ့ပြီးနောက်ပိုင်းတရုတ်နဲ့ဖိလစ်ပိုင်အကြားတင်းမာမုန်တွေမြင့်တက်လာခဲ့တာဖြစ်ပါတယ်။နမိဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။
နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်နဝီဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nawizia.com မှာလည်းဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နဝီဇီယာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။အားလုံးကျန်းမာရွှင်လန်းကြပါစေ။